နန်းတော်ရဲ့အေးဆက်လာတဲ့ကျမ်းပြင်ပေါ်မှာအင်ရှင်မင်းသားလေးအိပ်ပျော်ခါနေချိန်မှာပဲခြေတံဖြော့ဖြော့လေးကိုကြားလိုက်ရပါတယ်သူဟာလျှက်စီးလက်တလူမြန်ဆန်တဲ့အရှိန်နဲ့အိပ်ရာခင်းတွေကိုတိမ်ပြီးကတင်ပေါ်ပြစ်တင်လိုက်ပါတယ်လှုပ်ရှားမှုတွေကမြန်လွန်းလို့ဝေဝါးသွားပြီးဝိယုံအပြင်အင်ဂျီကိုချွတ်ကမင်းသမီးချင်းဖေးဂျင်းဖေးဘေးကဆောင်တဲ့ကိုတိုးဝင်လိုက်ပါတယ်ဒီလိုရုတ်တရက်ကျူးကျော်ဝင်ရောက်လာမှုအတွက်ဘာမှအဆင်သင့်မဖြစ်သေးတဲ့ချင်းဖေးကသူ့ကိုအားကုန်သုံးပြီးတွန်းထုတ်ပါတော့တယ်ဒီလိုပါရီပါရာရုံးရင်ဆန်ခတ်ဖြစ်နေတော့မှပဲအစီကံမင်းကလေးတွေခန်းထဲကိုဝင်လာကြပါတယ်အရှင်မင်းသားနဲ့မင်းသမီးတို့ဖေဟာမိုးလင်းပါပြီလို့သူတို့ရဲ့အတန်တွေကပဲ့တင်ထက်သွားပါတယ်မင်းသားကချက်ချင်းထထိုင်လိုက်ပြီးတညာလုံးပင်မနွမ်းနေခဲ့ရတယ်လို့မျိုးတန်းဝေပြလိုက်ပါတယ်တစ်ဖက်မှာတော့ချင်းဖေးကသူ့ကိုလုံးဝပြီးမဆိုင်ပဲသူမရှိတယ်လို့မျိုးဟန်ဆောင်နေပါတယ်ပြင်ပလောကအတွက်တော့သူတို့ဟာအလွန်ပျော်ရွှင်ရတဲ့မင်္ဂလာဦးဇနီးမောင်နှံတွေပေါ့ဒါပေမဲ့တကယ်တမ်းမှာတော့သူတို့ဟာမင်္ဂလာဦးညကိုဓာတ်တိုင်းလေးကျင့်ရင်းနဲ့ပဲကုန်ဆုံးခဲ့ကြတာပါမင်းသားဟာသူ့ဇနီးကိုကြောက်လွန်းလို့ကြမ်းပြင်ပေါ်မှာအိပ်ရတယ်ဆိုတာတယောက်ယောက်တည်သွားရင်တိုင်းပြည်ရဲ့လှောင်စရာဖြစ်မှာကိုအမြဲတမ်းစိုးရိမ်နေပါတယ်ဒီလိုဟန်ဆောင်မှုတွေအားလုံးဟာသူ့ရဲ့ဂုဏ်တိတ်ခါကိုဆယ်ဖို့အတွက်ပဲဖန်တီးထားတာပါရုတ်တရက်ပန်းတဲ့အစီကံမလေးတယောက်အခန်းထဲကိုဝင်လာပါတယ်ခွင့်ပြုချက်မတောင်းပဲမင်းသမီးရဲ့မျက်နှာကိုနေတိုင်းမိတ်ကလိမ့်ပေးဖို့ရဲရဲတင်းတင်းကမ်းလှမ်းလာပါတယ်ကျင်းဖေးကမလိုဘူးငါဘာသာငါလုံနိုင်တယ်လို့ပြက်ပြက်တသားညှင်းလိုက်ပါတယ်သူမဟာအဲ့ဒီအမျိုးသမီးကိုမြင်ရတာကစိတ်မရှိဖြစ်နေတာပါအစီကံမလေးကမျက်နှာပြက်သွားပေမဲ့ချက်ချင်းပဲအမူအရာပြောင်းပြီးချစ်သူမောင်နှံပုံဖော်ထားတဲ့ပန်းထိုးအထည်လေးကိုထုတ်ပြပါတယ်မင်းသမီးကလည်းယဉ်ကျေးမှုအရာတောင်းကြီးချီးမွမ်းလိုက်ရပါတယ်အဲ့ဒီနောက်အစီကံမလေးကမင်းသားနဲ့သူမဘလောက်ရင်းနှီးတဲ့အကြောင်းကိုကြွားလုံးထုတ်ပြီးကျင်းဖေးကိုအပိုလုပ်တွေနဲ့ဖားရပါတော့တယ်ကျင်းဖေးစိတ်မရှိတော့တဲ့အခါမှာတော့ဓာတ်ရိုက်ပဲပြန်တိုက်စစ်ဆင်လိုက်ပါတယ်